စူပါမားကတ်မှာဈေးဝယ်တဲ့အခါကိုယ်ဝယ်တဲ့အထက်စောင်းစီပါဝင်တဲ့ပစ္စည်းတွေတွေ့ရတာပါတယ်ဒီစောင်းစီဘယ်ကလာသလဲဆိုတာခြေရခံရင်တော့ကမ္ဘာအကြီးဆုံးစောင်းစီထုတ်တဲ့ဒီအင်ဒိုနီးရှားနိုင်ငံကဖြစ်နိုင်ပါတယ်ပြီးခဲ့တဲ့ဆယ်စုနှစ်အတွင်းစီအုံးမင်တွေစိုက်ဖို့တစ်တောတွေအများကြီးရှင်းလင်းခဲ့ကြပါတယ်ဒီလိုရှင်းလင်းတဲ့အတွက်တစ်ဖက်မှာစီးပွားရေးဖွံ့ဖြိုးလာမယ်လို့ကြေညာပေးခဲ့ပါတယ်။ဒါပေမဲ့ BBC ကလုပ်တဲ့ဘူးတွဲစုံစမ်းလေ့လာမှုတစ်ခုမှာကမ္ဘာနာမည်ကြီးကုမ္ပဏီတွေစီရောင်းချနေတဲ့စောင်းစီထုတ်လုပ်သူတွေဟာဒေသခံတွေအတွက်အကျိုးအမြတ်မပေးဘဲခြံထားတာတွေ့ရပါတယ်။စောင်းစီထုတ်သူတွေဟာဒေသခံတောင်သူတွေကိုစိုက်ခင်းတွေဝေမျှပေးရမယ်တာဝန်နဲ့ကြေညာတွေပြက်ကွက်ခဲ့ကြပါတယ်။ဒါပညာတညာကျွန်တော်တို့ကဘာမှပြန်မပေးဘူးသူတို့ပဲကုန်ယူသွားတာအကျိုးဆက်အနေနဲ့နိုင်ငံတော်ကဒေသခံတွေဟာတစ်နှစ်ကိုဒေါ်လာတန်ပေါင်းများစွာဆုံးရှုံးနေကြပါတယ်ဆူတာမညရကန်လာလူတွေကသူတို့မြေတွေဆုံးရှုံးခဲ့ကြတယ်ဒါပေမဲ့အဲ့ဒီအတွက်စိုက်ခင်းနည်းနည်းလေးပဲပြန်ရတယ်အကျိုးမြတ်ဘာမှမခံစားကြဘူးဒါကြောင့်သူတို့ဒေါသမထွက်ဘဲနေပါမလားPBC နဲ့အတူဂက်ကိုစီမံကိန်းမွန်ဂါဘေးဖွဲ့တို့ပူးတွဲလုပ်တဲ့စုံစမ်းလေ့လာမှုမှာဒီပြဿနာရဲ့ကြီးမားတဲ့အတိုင်းအတာကိုမြင်တွေ့ရပါတယ်။ဒီပြဿနာကြောင့်နိုင်ငံတော်ဆန္ဒပြမှုတွေဖြစ်ခဲ့ပါတယ်။အောက်ချီမှာပြဿနာရှိနေတဲ့ဒီစောင်းစီတွေဟာကမ္ဘာနာမည်ကြီးစားသောက်ကုန်တစ်စိတ်တွေဖြစ်တဲ့ Kellogg's, Johnson & Johnson, Mondelez တို့လိုကုမ္ပဏီကြီးတွေဒီရောက်သွားပါတယ်။မယရီဟာမြစ်ထဲမှာငါဖမ်းဖို့လုပ်နေပါလေ။ဒါပေမဲ့ခရိုင်းနှစ်တွေလိုပဲဒီနေ့လဲငါရဖို့ခင်နေပါလေ။ဗာမီ။ဒီငါဆိုရင်ဒီမှာဝက်တွေသမင်တွေဒေရီတွေဖြူကောင်းတွေအများကြီးပဲအခုတော့သူတို့လည်းဒီမှာသက်မရှင်နိုင်တော့ဘူး။သူကတော့အော်ရန်ရင်ဘာမျိုးနွယ်ဝင်ပါ။အင်ဒိုနီးရှားကနောက်ဆုံးကျန်နေသေးတဲ့နိုမက်ထာနေတိုင်းသားတွေထဲမှာပါပါလေ။သူတို့ရဲ့ဘိုးစင်ပေါင်ဆက်ဆူမထရာတောနဲ့တွေ့တဲ့မှာနေခဲ့ကြပါတယ်ဒူလူဆာယာပရနာတင်ဂါလီကျွန်တော်ဒီနမှာပဲနေခဲ့တာဒီမြေပေါ်မှာပဲနေခဲ့တာမျက်စိသွားကြည့်ရင်လည်းဒီနမှာပဲရှိတယ်ကျွန်တော်တို့ငငယ်ကဆိုရင်ဒီနမှာပဲနေခဲ့ကြတာဒီစနာဒူလူ ini tempat tinggal kita dulu waktu masih kecil dulu ini အခုတော့သူတို့မျိုးနွယ်စုဟာစီယုံမင်တွေကြားကတဲတွေမှာနေနေကြပါတယ်ဒီမှာခိုးလုံနေရတာကကုမ္ပဏီကနေကျွန်တော်တို့ကိုနှင်ထုတ်လိုက်လို့ပါဒီလိုပဲမြေရွှေ့ပြောင်းပြီးနေရတယ်ကျွန်တော်တို့အတွက်မြေဆိုတာမရှိတော့ဘူးသူတို့ဌာနေတိုင်းသားတွေရဲ့အပြောအရအစည်းအုံးကုမ္ပဏီတစ်ခုဟာလွန်ခဲ့တဲ့နှစ်30လောက်ကဒီကိုရောက်လာပြီးသူတို့ဒေတာတိုးတက်အောင်လုပ်ပေးမယ်လို့ကြေပေးခဲ့တဲ့အကြောင်းပြောပါတယ်ဌာနေတိုင်းသားတွေရဲ့မြေတွေကိုထိန်းချုပ်လိုက်ပြီးတဝက်ကျော်ကိုပြန်ပေးပါတယ်ပြီးတော့စီအုံးမင်တွေစိုက်ပါတယ်ဒါကို plasma စိုက်ပျိုးရေးလို့သူတို့ခေါ်ပါတယ်ကဘာမှာစောင်းစီလိုအပ်ချက်များနေလို့ရလာတဲ့အကျိုးမြတ်တွေကိုဌာနေတိုင်းသားတွေကိုခွဲပေးမယ်လို့ပြောခဲ့ပေမဲ့ပြောတဲ့အတိုင်းမဖြစ်ခဲ့ပါဘူးစတလာအပတာနာဒူပလာဟန်ဒူအရီကုမ္ပဏီစီကိုကျွန်တော်တို့ဟက်တာ2500ဆုံးရှုံးပြီးတဲ့ချိန်မှာကုမ္ပဏီဘက်ကကျွန်တော်တို့အတွက်ဘာမှပြန်မပေးဘူးသူတို့ပဲအကုန်ယူသွားတယ်သူတို့ရဲ့ဂရိဆိုတာကအလိညာပါပဲဂျန်ဂျီအင်းနီတာဒီမိုဟုံဤတို့ဆိုက်ခွင်တွေကိုထိန်းချုပ်တဲ့ကုမ္ပဏီဟာဆာလင်းအုပ်စုဝင်ကုမ္ပဏီဖြစ်ပါတယ်အင်ဒိုနီးရှားမှာအကြီးဆုံးကုမ္ပဏီတွေထဲမှာပါပါတယ်ဆာလင်းအုပ်စုနဲ့သူ့ရဲ့လက်အောက်ခံကုမ္ပဏီတွေဘက်ကတော့ BBC နဲ့အင်တာဗျူးဖြေဆိုဖို့ကိုညှင်းပယ်ခဲ့ပါတယ်ဒါပေမဲ့အင်ဒိုနီးရှားစောင်းစီအတင်ကတော့ပြဿနာရှိတယ်ဆိုတာတစ်စိတ်တစ်ပိုင်းအပြင်လက်ခံခဲ့ပါတယ်ဆလာမိုင်းနီဒီကြတာတစ်ခုကတော့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့အသင်းဝင်တွေစီကနေအစဉ်ခံတင်ပြတာမျိုးမရှိခဲ့ဘူးပါဘူးဒေသခံတွေကသူတို့မြေတွေကိုလက်လွတ်ဆုံးရှုံးခဲ့တယ်နောက်ပြီးပလတ်စမာစိုက်ပျိုးရေးအစီအစဉ်အတွက်တောင်းဆိုပေမဲ့ကုမ္ပဏီကမလုပ်ပေးဘူးဆိုရင်တရားစွဲလို့ရတာပဲလေသူတို့မှစာနဲ့သဘောတူထားတဲ့စာချုပ်လည်းရှိခဲ့ရင်ပေါ့2015မှာတော့ Oran Rimba တို့ရဲ့ဘိုးဘွားပိုင်မြေပေါ်မှာစိုက်ပျိုးရေးလုပ်တဲ့ကုမ္ပဏီဟာသဘောတူစာချုပ်လက်မှတ်ရေးထိုးခဲ့ပါတယ်။အ
ဲ့ထဲမှာကုမ္ပဏီဘက်ကစီယုံဆိုင်ခင်ဟက်တာ1400ကိုဒေသခံတွေကိုပေးဖို့ကြေပေးခဲ့ပါတယ်။ဒါပေမဲ့ဒီကိက2000စက္ကန့်ထိအကောင့်ထဲပေါ်မလာပါဘူး။ Oran Rainbow တို့စောင့်ဆိုင်းခဲ့တာအဲ့ဒီအချိန်ကဆိုအနှစ်20လောက်ရှိနေပါပြီ။စေပြတ်မှုတွေနဲ့အတူဒေသခံတချို့ဟာစီယုံဆိုင်ခင်တွေကိုတိမ့်ပိုက်ဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ထဲမှာလီနာလည်းပါဝင်ပါတယ်။kami nuntut hak kami jemaru khwin jemaru taung so gae da ba jemaru mye pyat lo chin ne di kong ni ga jemaru mye yu yu thwa da naw ni nya ma ro let net twe ne atu ye rwe ga tharou ousu ko win si gae ba de a chan phet san na pya mu ba pa win tu rwe so pi wine tha gae ba de lina ne atu lu 40 phan khan gae ya ba de tin tu ga ain na ko phyat pi khan ne ko tan win la ja de ပြီးတော့ကျမတို့ကိုဖမ်းတယ်။ကျမကလေးတယောက်ကိုလည်းတက်ရင်းတော့မလို့လုပ်တယ်။ပြီးတော့ကျမတို့ကိုအိမ်ထဲကနေဆွဲခေါ်သွားပြီးရဲစခန်းကိုပို့တယ်။ Setelah itu kami kan dibawanya keluar. Dibawanya keluar jalan ke langsung naik mobil ke Kapolsek kami dibawanya. ရဲတွေကကြမ်းကြမ်းတမ်းတမ်းကင်တွေခဲ့တယ်ဆိုတာနဲ့ပတ်သက်လို့ရဲတွေကိုဆက်သွယ်မေးမြန်းမိမယ်မတုံ့ပြန်ပါဘူး။ဆာလင်အိုစုကထုတ်တဲ့စားအုံးစီတွေကို Johnson & Johnson နဲ့ Kellogg's လို့ကုမ္ပဏီတွေကဝယ်ယူကြပါတယ်။ BBC ကဒီကုမ္ပဏီတွေကိုအင်တာဗျူးထောင်းခဲ့ပေမဲ့မပေးခဲ့ပဲစာနဲ့ပဲအကြောင်းပြန်ခဲ့ပါတယ်။ Johnson & Johnson ကတော့သူတို့ဟာဒီဆွဆွဲချက်တွေကိုလေးလေးလက်လက်ထားတယ်။ဒီလိုမကျေနပ်ချက်တွေကိုကင်တွယ်ဖြေရှင်းဖို့လုပ်ငန်းစဉ်စနေတယ်လို့ပြောပါတယ်။ Kellogg's ကုမ္ပဏီကလည်းဒီဆွဆွဲချက်တွေကိုစုံစမ်းစစ်ဆေးမယ်။သူတို့စီစားအုံးစီတင်သွင်းရောင်းချသူတွေနဲ့လည်းညှိနှိုင်းဆောင်ရွက်မယ်လို့ပြောပါတယ်။ဒီမှုမှာ Oran Rainbow တို့ဘက်ကနေလိုက်ပါဆောင်ရွက်နေတဲ့ပါလီမန်အမတ် Daniel Johan ကလည်းဒီလိုအမှုတွေကအများကြီးရှိနေတယ်လို့ပြောပါတယ်။ Esto está jadi de mana mana. ခုလိုအမှုတွေကနေရတိုင်းမှာဖြစ်နေတာ။ကန့်ကွက်ဆန့်ကျင်မှုတွေပုံများလာပြီမဲ့အဖြေမရှိသေးဘူး။ဒီတော့ဒီစနစ်ကအလုံးဖြစ်ဘူးဆိုတာပြနေတယ်။လူတွေကဆက်ပြီးတောင်းဆိုနေကြတော့မယ်။ဒီသတင်းအစီအစဉ်အတွက်စုံစမ်းလေ့လာမှုမှာတွေ့ရှိရတာကစီယုံကုမ္ပဏီတွေကနေခေါင်းမုံဖြတ်မှုကြောင့်ဆန္ဒပြမှုတွေဟာပြီးခဲ့တဲ့6နှစ်အတွင်းလစဉ်လတိုင်းလိုလိုဖြစ်ပွားနေခဲ့ပါတယ်။ Rocket masih menjerit, rakyat hidupnya makin susah. သူတို့ဘဝတွေကပိုပိုခက်ခဲလာတယ်။ဒီမြေမှာသူတို့ဘိုးစင်ပေါင်းဆက်နေလာပေမဲ့အခုတော့အပြစ်ပဲခံထားရတယ်။1980ပြည့်လွန်နှစ်တွေမှာစီယုံလုပ်ငန်းအလျင်မြန်ကြီးထွားလာတဲ့အချိန်မှာအစိုးရရဲ့စိုက်ပျိုးရေးစီမံကိန်းတွေမှာပါဝင်တဲ့ကုမ္ပဏီတွေအနေနဲ့ဒေသခံတောင်သူတွေကိုစိုက်ခင်းရဲ့80ရာခိုင်နှုန်းထိပြန်ပေးဖို့တိုက်တွန်းခဲ့ပါတယ်။အဲဒီစီမံကိန်းကို plasma လို့ခေါ်ကြပါတယ်။2009မှာတော့စီမင်းသစ်တစ်ခုထပ်ထွက်လာပြီးအဲဒီမှာတော့ကုမ္ပဏီတွေဟာစုစုပေါင်းစိုက်ခင်းရဲ့20ရာခိုင်နှုန်းကိုဒေသခံတောင်သူတွေကိုပေးဖို့စီမင်းချမှတ်ခဲ့ပါတယ်။ဒီစီမင်းကိုအကောင့်ထဲပေါ်အောင်မြင်တဲ့နေရာတွေမှာတော့ဒေသခံတွေကိုစင်ရဲမွေးတည်မှုကနေဆွဲထုတ်နိုင်ခဲ့ပါတယ်။ဒီကမ္ဘာလုံးအတိုင်းအတာအနေနဲ့ဒီစီအုံးလုပ်ငန်းဟာတစ်နှစ်ကိုဒေါ်လာဘီလီယံ50ကျော်အထိတန်ကျေရှိတဲ့လုပ်ငန်းဖြစ်ပါတယ်။ဒါပေမဲ့စုံစမ်းသိရတဲ့အစိုးရရဲ့ကိန်းဂဏန်းတွေကိုကြည့်ရင်တော့နိုင်ငံတော်ကကုမ္ပဏီတွေဟာစီမင်းအတိုင်းအပြည့်အဝလိုက်မလုပ်ကြတာတွေ့ရပါတယ်။ Consequence dari wujud plasma ya yang kalau saya katakan ya plasma apel-apel gitu kan.artinya petani suka plasma season ကိုကျမကတော့အတုအယောင် season လို့ပဲခေါ်ခြင်းတယ်ဒီ season ရဲ့အကျိုးဆက်ကတောင်သူတွေကြီးကြီးမားမားဆုံးရှုံးကြရတာပဲဒီ season ကမြေသိမ်းတဲ့ပုံစံတစ်ခုဖြစ်လာတယ်ဒါကြောင့်ဒေသခံတွေကစိတ်မဆိုးပဲနေနိုင်မှာတကယ်လို့ဒေသခံတွေကဒေါသမထွက်ကြရင်သူတို့မှနောက်ထပ်မြေတွေကျန်သေးပြီးတခြားဝင်ငွေရလန်းလေးရှိသေးရင်တော့ဒါကပြဿနာမရှိနိုင်ဘူးဒါပေမဲ့သူတို့မှတခြားဘာမှမရှိဘူးဒေသခံတွေအတွက်စိုက်ပျိုးရေးစီစဉ်ဟာလူအမြောက်အများအတွက်ရည်တည်နေထိုင်ဖို့တစ်ခုတည်းသောမျှော်လင့်ချက်ပါ dari antara mereka plasma itu menjadi harapan untuk mereka bisa mendapatkan sumber ekonomi gitu kan ဒီပြဿနာရဲ့အတိုင်းအတာကိုသိရဖို့အစိုးရရဲ့ကိန်းဂဏန်းတွေကိုလေ့လာကြည့်ပါတယ်ဘော်နီယိုကျွန်းပေါ်ကဘဟုကာလီမန်တန်ပြည်နယ်တစ်ခုထဲမှာတည်းကုမ္ပဏီတွေဟာ plaster အစီအစဉ်အောက်မှာဒေသခံတောင်သူတွေစီ header တသိန်းပေးဖို့ပြက်ကွက်ခဲ့ပါတယ်။ဒီ area ဟာ American ကကယ်လီဖိုးနီးယားပြည်နယ်လောက်ရှိပါတယ်။စားအုံးစီကနေတောင်သူတွေရတဲ့အချိုးမြတ်ကိုရှော့ရှော့ပေါ်ပေါ်တွက်ကြည့်ရင်တောင်တစ်နှစ်ကိုခန့်မှန်းကြီးဒေါ်လာ190လောက်ရှိပြီး
ဒီဝင်ငွေတွေသူတို့ဆုံးရှုံးနေကြပါတယ်ဒီအကြောင်းမေးမြန်းဖို့အင်ဒိုနီးရှားအစိုးရကိုခွင်တောင်းပေမဲ့လက်မခံခဲ့ပါဘူးဒါပေမဲ့ပြဿနာရှိနေတယ်ဆိုတာကိုတော့စိုက်ပျိုးရေးဝန်ကြီးဌာနဘက်ကဝန်ခံတဲ့ message တစ်စောင်ပြန်လာပါတယ်မြေရရှိနိုင်မှုကန့်သတ်ချက်လို့ပြဿနာတွေကြောင့်ဒေသခံတွေအတွက်စိုက်ပျိုးရေးအစီအစဉ် plasma ကိုအကောင့်ထဲပေါ်နိုင်မှုမှာအားနည်းချက်တွေရှိတယ်ဆိုပြီးစိုက်ပျိုးရေးဝန်ကြီးဌာနအတွင်းဝင်ဟီရူထရိုင်ဝီဒါတိုကပြန်ချခဲ့ပါတယ်ဘော်နီယိုကျွန်းပေါ်မှာနေထိုင်တဲ့ဒိုင်ယက်မျိုးနွယ်စုကရီဒါဒီဟာလစ်ကတော့ခုဘာသာပဲဖြစ်ရှင်းဖို့ဆုံးဖြတ်ခဲ့ပါတယ်တထောင်ကိုယ်တော်ကနောက်ကာလီမန်တန်ဒေသမှာပမ်ဒေးလို့ခေါ်တဲ့ကုမ္ပဏီကဒေသခံတွေနဲ့အကျိုးတူလုပ်ဖို့ကမ်းလှမ်းခဲ့ပါတယ်ကနာပူဆန်မငါတာကန်ဘော်ဒီစီတူအနည်းဆုံးအားဖြင့်အလုတ်ကင်နေရမယ်စီးပွားရေးတွေလည်းတိုးတက်လာမယ်လို့ကုမ္ပဏီကပြောခဲ့တယ်ပရအီကော်နိုမီယန်တောင်သူ900လောက်ကကုမ္ပဏီနဲ့ပလတ်စမာစာချုပ်ချုပ်ကြပါတယ်အဲဒီနောက်သူတို့မြေတွေကိုကုမ္ပဏီစီအပ်လိုက်ပါတယ်ဒါပေမဲ့နှစ်တွေသာကြာလာတဲ့ဒေသခံတွေမှာတော့ဘာကျိုးမြတ်မှမရခဲ့ဘူးလို့ပြောကြပါတယ်တောင်တို့2014ကတည်းက2014တွေကကျွန်တော်တို့ကဘာတန်ဘိုးမှမရှိတော့သလိုခံစားရတယ်။အဲ့ဒီအချိန်မှာနားလည်လိုက်တာကကုမ္ပဏီကတော့သူတို့ဂရီပေးတဲ့အတိုင်းလုပ်ပြီးတော့မှမဟုတ်ဘူးပေါ့။ဘဝတွေကခက်တယ်ဗျ။တခြားလုံးကျွန်တော်တို့ကဒီတန်တရအစိုးရကိုမှီခိုအားထားခဲ့တယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာသူတို့ကိုလည်းအားကိုးလို့မရတော့ဘူး။ Saya berpikir bahwa selama ini kita mengandalkan pemerintah daerah ternyata juga kita enggak bisa mengharapkan.2019မှာတော့ရီတာဟာစိုက်ခင်းရဲ့အဓိကလမ်းမကြီးတစ်ခုကိုပိတ်ဆို့ခဲ့ပါတယ်။စားအုံးစီတွေတင်ထားတဲ့ယာဉ်ကိုလည်းတားဆီးထားခဲ့ပါတယ်။အဲ့ဒီအတွက်သူ1600လာကျပါတယ်။ဒါပေမဲ့သူနဲ့တခြားတောင်သူ၄ဦးဟာကုမ္ပဏီကိုစာချုပ်ဖောက်ပြမှုနဲ့တရားစွဲဖို့ဆုံးဖြတ်ခဲ့ပါတယ်။အဲ့ဒီနောက်တရားရုံးမှာတရားသူကြီးတွေကပမ်ဒေးကုမ္ပဏီဟာတောင်သူတွေကိုအကျိုးမြတ်ခွဲဝေမပေးဘူးဆိုပြီးစာချုပ်ဖောက်ပြမှုနဲ့အပြစ်ရှိကြောင်းဆုံးဖြတ်လိုက်ပါတယ်။ကျွန်တော်တိတ်ပြောသွားရဲဆိုတာခင်ဗျားလည်းမြင်ပါပါဘာလို့လဲဆိုတော့ကျွန်တော်နဲ့ကုမ္ပဏီနဲ့ဖြစ်တဲ့ပြဿနာတွေကိုနောက်မျိုးဆက်အထိသိမသွားရတော့ဘူးလေကျွန်တော်မြေဆုံးရှုံးခဲ့ပြီမြေပြန်ရခဲ့တယ်ဒါကြောင့်ကျွန်တော်ကလေးတွေရောမြီးတွေပါဒီအကြက်တဲကနေလွတ်မြောက်သွားပြီပမ်ဒေးကုမ္ပဏီရဲ့တုံ့ပြန်ချက်ကိုတောင်းခဲ့ပြီမြေမပေးခဲ့ပါဘူးသူတို့စိုက်ခင်းတွေကထွက်တဲ့စားအုံးစီတွေကိုတုံးကြတဲ့နိုင်ငံတကာကုမ္ပဏီကြီးတွေထဲမှာ Cadbury နဲ့ Oreo မုန့်တွေထုတ်တဲ့ Mondelez ကုမ္ပဏီလည်းပါပါတယ်။ဒီတွဲရှိချက်တွေနဲ့ပတ်သက်လို့ Mondelez ကုမ္ပဏီဘက်ကတော့သူတို့မှာဒေသခံတွေကိုခေါင်းမုံဖြတ်လို့တဲ့ရွေချက်မရှိဘူးလို့တုံ့ပြန်ပါတယ်။ဒီကိစ္စကိုပိုနားလည်ဖို့နဲ့ဖြေရှင်းနိုင်ဖို့သူတို့ရဲ့လုပ်ငန်းဘက်တွေကျွမ်းကျင်သူတွေနဲ့ဆွေးနွေးတိုင်ပင်နေတယ်လို့တုံ့ပြန်ခဲ့ပါတယ်။အင်ဒိုနီးရှားရဲ့အချမ်းသာဆုံးလူစင်းထဲမှာစားအုံးစီလုပ်ငန်းနဲ့ချမ်းသာလာတဲ့ဘီလီယံနဲစ်တွေလည်းပါဝင်ပါတယ်။စီစည်းတွေစံချိန်တင်တက်လာလို့ကုမ္ပဏီတွေရဲ့အကျိုးမြတ်ကလည်းတဟုန်တိုးတက်လာနေပါတယ်။ဒါပေမဲ့ Orange Rainbow အတွက်ကတော့အကျိုးမြတ်ကဘယ်စီမှမသိစောင့်ဆိုင်းနေကြတာအတော်ကြာနေခဲ့ပါပြီ။သူကလေးတွေကိုကြွမွေးဖို့ City Manina ဟာကုမ္ပဏီကခူးပြီးကြံခဲ့တဲ့စီအုံးသီးအကျွင်းကြံတွေလိုက်ကောက်နေပါတယ်။တခါတလေကျမတို့စီအုံးသီး5ကီလို10ကီလိုလောက်ကောက်နိုင်တယ်။တနေကုန်ကောက်မှအဲ့ဒီလောက်ပဲရတယ်။အဲ့ဒါရောင်းပြီးသားသမီးတွေကိုကျွေးမွေးရတယ်။စောင်းစီလုပ်ငန်းဖွံ့ဖြိုးမှုရဲ့အရာသာကိုသူတို့မခံစားရသေးပါဘူး။ကျမတို့ဒီအတိုင်းဆက်နေလို့တော့မဖြစ်ဘူး။အချိန်တိုင်းရွှေ့ပြောင်းနေရတယ်လေ။ကျမတို့မှာကလေးငယ်တွေကရှိသေးတယ်။သူတို့အတွက်စိတ်မကောင်းဘူး။ကျမတို့မျိုးကိုကျမတို့ပြန်လိုချင်တယ်။ကျမတို့အတန်ကိုလည်းနားထောင်ပေးကြပါ။ဒီပြဿနာအမြန်ပေးခြင်းပြီ။တင်ငန်ပါပါ။ကမ္မနုံကိုလာခံကမ္မစ်လက်စလိုက်ကမ္ဒီလေးလာစုံစမ်းမှုကိုထုတ်ပြန်လိုက်တဲ့အချိန်မှာအင်ဒိုနီးရှားအစိုးရဟာစားအုံးစီလုပ်ငန်းကိုစီးရင်စစ်ဝင်ဖို့ကြေညာခဲ့ပါတယ်။အဲ့ထက်မှာကုမ္ပဏီနဲ့ဒေသခံတောင်သူတွေရဲ့အကျိုးတူလုပ်ငန်းတွေကိုလည်းစစ်ဆေးမှာဖြစ်ပါတယ်။ပီတာဒီဟာလစ်မှာလည်းကုမ္ပဏီတွေနဲ့စားအုံးစီဝယ်ယူသူတွေကိုပြောကျင်တဲ့စကားတခွန်းသူ့မှာရှိနေပါတယ်။ရန်ကန်ဟာညမဆာရာကတ်မညရာကန်လာဟန်တပီယံဘွန်တုံဟာညပူဆာန်
လူတွေမြေတွေဆုံးရှုံးလိုက်တဲ့အခါဒါကုမ္ပဏီရဲ့အကျိုးအမြတ်တက်တဲ့အတွက်ပဲမဖြစ်သင့်ပါဘူးအခုကစပြီးအနာဂတ်မှာအင်ဒိုနီးရှားရဲ့ဘယ်နေရာကကုမ္ပဏီပဲဖြစ်ဖြစ်ခင်ဗျားတို့လုတ်ပုံကိုင်ပုံတွေကိုပြောင်းလဲပေးပါဒေသခံတွေကိုဒုက္ခမပေးပါနဲ့အပြောင်းအလဲလုပ်ပေးပါဒါမှကျွန်တော်တို့သားသမီးတွေမြေတွေအတွက်တခုခုခြံထားရင်နိုင်မှာပါ